အစွန်းရောက်ရာသီဥတုကြောင့်သဘာဝဘေးအန္တရာယ်တွေဖြစ်ပေါ်လာရင်အမြန်ဆုံးတုံ့ပြန်နိုင်အောင်အဖက်ဖက်ကစီစဉ်ထားတယ်လို့လူမှုရေးဝန်ကြီးကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့အောင်ကိုလက်ကပေးပို့ထားပါတယ်ရှင်။ရာသီဥတုပြောင်းလဲမှုဖြစ်စဉ်တွေကြောင့်ကမ္ဘာနိုင်ငံတွေနီးတူမြန်မာနိုင်ငံမှာလည်းနေရာအနှံ့မှာမိုးခေါင်ရီရှားရေကြီးမြေပြိုငလျင်လုံးမိုးကြိုးပြစ်စတဲ့သဘာဝဘေးတွေကိုနှစ်စဉ်ပုံမခံစားလာနေရတာပါ။တစ်နှစ်ထက်တစ်နှစ်ပုံမကြုံတွေ့လာရတဲ့သဘာဝဘေးတံကိုအန်တုဖို့အစိုးရအနေနဲ့ဘယ်လိုစီစဉ်ထားသလဲဆိုတာကို22ချိန်မြောက်စကိုင်းတိုင်းလွှတ်တော်ရှေ့အမြောင်နေမှာကိုယ်စားလှယ်တူကမေးမြန်းခဲ့တာပါ။အစိုးရကလည်းကြောင့်စကိုင်းတိုင်းဒေသကြီးပေါ်မှာနေရာဒေသမိုးခေါင်ရီရှားတံကိုခံစားခဲ့ရတယ်ရေကြီးကြည်ကြီးမြင့်မြုပ်တဲ့အံတွေလည်းကြုံတွေ့ခဲ့ကြရတယ်။ဆိုရတဲ့ဓာတ်မှုအကျိုးသက်ကြောင့်ဖြစ်ပေါ်လာတဲ့ဘာဝဒိဉ္ဇဉ်များနှစ်စဉ်နဲ့တိုင်းမလွဲမလွီကြုံတွေ့ရင်ဆိုင်ရမယ်ပြဿနာများဖြစ်ပါလေ။ဒီလိုဘာဝဒိဉ္ဇဉ်တွေကြောင့်ဖြစ်ပေါ်လာတဲ့အခြေအနေတွေမှာထိခိုက်မှုတွေပြည့်စည်ဆုံးရှုံးမှုတွေအနည်းဆုံးဖြစ်အောင်တိုင်းပြည်သားကဆိုရမယ်ကြိုတင်ဝတ်စာပြင်းပြန်သွားပုံပြန်ဆောင်ရနိုင်လို့လိုအပ်ပါလေ။တိုင်းဆိုရအနေနဲ့2016ခုနှစ်ကနေစတင်ကဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီကိုဖွဲ့စည်းခဲ့ပြီးဆက်ကော်မတီဆက်တစ်ခုကိုလည်းဖွဲ့စည်းဆောင်ရွက်နေပါတယ်။ရေးကြုံလာရင်အမြန်ဆုံးဆောင်ရွက်နိုင်ဖို့ကယ်ဆယ်ရေးပစ္စည်းတွေအပြင်ခရိုင်လိုက်300စီအရေးကြီးခရိုင်၄ခုနဲ့နဂါဒေသအတွက်ကျပ်350နဲ့အခုနဲ့ရေရှားမှုအတွက်ကျပ်380ကျော်ကိုထောက်ပံ့ခွဲဝေပေးထားပါတယ်။ဆိုရအနေနဲ့ကတော့အမြန်ဆုံးတုံ့ပြန်မှုတွေလှုပ်ဆောင်ဖို့တိုးမြင့်ဆောင်ရွက်နေတယ်လို့ဝန်ကြီးကပြောပါတယ်။ဆိုရအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးနဲ့မိုးအောင်ရေရှားတဲ့ရေကြီးတဲ့ခုနဲ့ကျုံရကျုံတွေ့ပါပြန်လာတာပြုတ်ပြန်ဆောင်ရတဲ့ခရီးရကရုံတွေကအရှိန်ရှာတော့ကလေးပစ္စည်းတွေကရှိတယ်ထောက်ပံ့ရေးပစ္စည်းတွေအရှိန်တယ်တဘာဝဘေးအဖြစ်ပညာပေးလာတဲ့ကိုလည်းတိုးပြန်ဆောင်ရတဲ့ဆီပါလေစားပါကြတယ်ဖြစ်ရတဘာဝဘေးကိုတုံ့ပြန်နိုင်ဖို့အတွက်စကိုင်းတိုင်းမှာကယ်ဆယ်ရေးပစ္စည်း55မျိုးလမ်းမဆက်သွေးရေးအတွက်ရေအန္တရာယ်90စီဝန်ထမ်း399ဦးရှာဖွေကယ်ဆယ်ရေးအတွက်1306ဦးတို့နဲ့ဖွဲ့စည်းဆောင်ရွက်ထားတယ်လို့သိရပါဗါးဒါပေမဲ့ရေရှားမှုအပြင်ဘေးအန္တရာယ်ကိစ္စတွေမှာအစိုးရအနေနဲ့ဆောင်ရွက်မှုမှာနှိမ့်ကွေးတယ်လို့လည်းကိုယ်စားလှယ်ကပြောပါဗါးအဲဒီကအစိုးရအနေနဲ့အရေးပေါ်အခြေအနေဆောင်ရွက်ရမှာလုံးဝနှိမ့်ကွေးရတာရှိရပါတယ်လမ်းကားအဆောင်လိုအပ်ချက်များကိုဗန္နာရေးတဲ့အခြေအနေဆောင်ရွက်လို့ရမှာလေအကြောင်းမျိုးမျိုးတော့ဘာမှဘေးအန္တရာယ်တော့ကြုံတွေ့ရင်ဆိုင်ရမှာမေလို့ပါမှာတော့တိုင်းပြည်သားကအစိုးရအနေနဲ့နေရာဆိုင်တဲ့အမြန်ကိုဖြည့်ချင်းဆောင်ရွက်ပြရမှာဖြစ်ပါတယ်။စကိုင်းတိုင်းမှာတဘာဝဘေးတွေဖြစ်တဲ့လေဘေး၊ရေဘေး၊မီးဘေး၊ငလျင်ဘေး၊မြေပြိုဘေးမိုးခေါင်ရေရှားဘေးမိုးကြိုးဘေးတွေကိုမြို့နယ်တော်တော်များများကြုံတွေ့လာနေကြရပြီးအခုနှစ်မှာတော့မိုးခေါင်ရေရှားဘေးကိုတိတိတသားဆိုးဆိုးဝါးကြုံတွေ့ခဲ့ရပါတယ်ကျွန်တော်အောင်ကိုလက်ပါ